မေကမွေးတဲ့အချိန်တုန်းကဖေကခေါ်တဲ့မိတော့တဲ့တန်တဲ့ခါနဲ့ဘွားကြကိုဆွဲမဲ့စွာငါမြဲနေနေ Revolution စိမ့်နဲ့လက်ခံနေမန်ကိုထောက်ပြီးတော့ကြည့်အရွယ်ရောက်တော့လာခြင်းပြအားလုံးတဲ့ငါဘယ်သူမှမနိုင်ငါရှမ်းမဲဝါနေလားငါကိုလေဘယ်သူမှစိတ်မဝင်စားမြဲလို့ရှောင်းနေသွားရငါနမဲကရုပ်ဆိုးပါကောင်းမလေးများကြတဲ့မှာရေပန်း